နှစ်ပွဲမှာသုံးဂိုးသွင်းပြီးအမ်ပါဘေလိုပြင်သစ်လီဂူရဲ့မျက်နှာဖုံးရှင်ကစားသမားဖြစ်လာတဲ့မေဆင်ဂရင်းဝုဒ်ပဲကများအားလုံးမင်္ဂလာပါခင်ဗျာမန်ချက်စတာဖော်ဝါ့စ်စုံကနေပြန်လည်ကြိုဆိုလိုက်ပါရင်မန်ချက်စတာယူနိုက်တက်တိုက်စင်မှုဟောင်းမေဆင်ဂရင်းဝုဒ်ဟာတွင်းနေညာတော့ကရန်အသင်းနဲ့တစ်ဖက်နှစ်ဂိုးစီတည်ကြခဲ့တဲ့ပွဲစဉ်မှာမာဆေးအသင်းအတွက်နောက်ထပ်ဂိုးသွင်းနိုင်ခဲ့ပြန်ပါတယ်ဂရင်းဝုဒ်ဟာဘရန်နဲ့ကစားခဲ့တဲ့သူ့ရဲ့ပထမဆုံးပွဲမှာလည်းနှစ်ဂိုးသွင်းခဲ့တာကြောင့်အခုဆိုရင်မာဆေးအသင်းအတွက်စုစုပေါင်းနှစ်ပွဲမှာသုံးဂိုးထိရယူထားနိုင်ပြီဖြစ်ပါတယ်ဒီဘွဲမှာမာဆေးကဖွင့်ကောအရင်သွင်းခဲ့ပေမဲ့ရန်အသင်းကနှစ်ဂိုးဆက်ပြန်သွင်းခဲ့တာကြောင့်မာဆေးအသင်းကနောက်ကနေလိုက်ကစားခဲ့ရပါတယ်။ဘွဲကစားချိန်90မိနစ်မှာတော့တယန်နီတောင်ပံကစားမဟောင်းကအသင်းဖော်ရဲ့ဖြတ်တင်ပေးပို့မှုကိုခေါင်းတိုက်အဆုံးသတ်ပြီးရောဘတ်တိုဒီဆာဗီရဲ့အသင်းအတွက်အဖိုးတန်တရေတမှတ်ယူပေးခဲ့ပါတယ်။ဂရင်းဝုဒ်ကပြီးခဲ့တဲ့အပတ်တွင်သူ့ရဲ့လက်ရွေးစင်အသင်းကိုအင်္ဂလန်ကနေဂျာမေကာအသင်းမှပြောင်းရွှေ့ကစားဖို့ဆုံးဖြတ်လိုက်ချိန်အခုလိုခြေစွမ်းကောင်းနေဆက်လက်ပြသနေတာဖြစ်ပါတယ်။ဂရင်းဝုဒ်ဟာ United ကစားသမားဘဝအတွင်း129ပွဲကစားခဲ့ရမှာ35ဂိုးသွင်းပြီး12ဂိုးဖန်တီးနိုင်ခဲ့ပါတယ်။ Social Media ပေါ်မှာဂရင်းဝုဒ်ဟာဒီနေရာဒီအတွင်း Real Madrid အသင်းထံပြောင်းရွှေ့သွားခဲ့တဲ့ Kylian Mbappe နေရာကိုဆက်ခံပြီးပြင်သစ်လီဂူရဲ့မျက်နှာဖုံးရှင်ကစားသမားအသစ်ဖြစ်လာပြီလို့သုံးသပ်ပြောဆိုနေကြပါတယ်။